အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Nike SB Download Pro Atmos Elephant ဖြစ်ပါတယ်ဖနက်ဘူးကတော့ Nike က2020 SB Downline တွေအတွက်ထုတ်ထားတဲ့ Rubber Box နဲ့လာတာဖြစ်ပါတယ် Release date က2020 November 12 ရက်နေ့ဖြစ်ပြီးတော့ retail ဈေးကတော့ရန်12100 resale ကရန်9000ဝယ်ဝန်းကျင်မြန်မာငွေနဲ့ဆိုလို့ရှိရင်10သိန်းကျော်ဝန်းကျင်မှာရှိပါတယ်ဒီဖနက်ကို sneaker တန်းကဝယ်ခဲ့တာဖြစ်ပါတယ်ဖနက်က Nike နဲ့ Atmos ရဲ့ iconic sneaker တန်းဖြစ်တဲ့ Air Max 1 Elephant ရဲ့ design ကို SB line မှာပြန်ပြီးတော့ထုတ်ထားတဲ့ဖနက်ဖြစ်ပါတယ် Air Max 1 Elephant ကိုတော့ Tokyo ရဲ့ Atmos ပိုင်ရှင်Nobufumi Kojima က design create လုပ်ခဲ့ပြီးတော့အဲ့ဒီ design က2018ခုနှစ်မှာဒီ sneaker ကြိုက်တဲ့သူတွေရဲ့ကြားထဲမှာလူကြိုက်များတဲ့ဖနက်တည်းဖြစ်ခဲ့ပါတယ်အပပိုင်းမှာဆိုလို့ရှိရင် toe box ကို white color leather နဲ့လုပ်ထားပြီးတော့ leather ကတော့ဒါ premium standard quality ဖြစ်ပါတယ် toe box ရဲ့ပတ်ပတ်လည်မှာသူ့ရဲ့ဒီဖနက်ရဲ့အဓိက signature ဖြစ်တဲ့ elephant print ကိုထည့်ထားပြီးတော့ဒီ elephant print ကသူ့ရဲ့မူရင်း elephant print နဲ့ရှင်းမယ်ဆိုလို့ရှိရင်တော့နည်းနည်းလေးပို့ပြီးတော့အကွက်စိတ်တဲ့ပုံစံမျိုးဖြစ်ပါတယ်ဖနက်ရဲ့ mid panel ဘိုင်းကိုအနက်ရောင် switch leather နဲ့ဖုံးထားပြီးတော့ Nike ရဲ့ swoosh ကတော့ clear jade color ဖြစ်ပါတယ် lace က2မျိုးပါပြီးတော့အနက်ရောင်နဲ့မီးခိုးရောင် gray color ဖြစ်ပါတယ်ဖနက်ရဲ့ရှာမှာ Nike SB Download Pro ဆိုတဲ့စာသားကို clear jade color နဲ့ထည့်ထားပါတယ်ဒီဖနက်ရဲ့ insole ကဒီ Nike SB Download Pro တွေမှာပါတဲ့ air cushion ပါတဲ့ insole လေးဖြစ်ပါတယ်ဖနက်ရဲ့အနောက်ဘက် heat tap နေရာမှာ Nike brand စာသားကို clear jade color နဲ့ stitching လုပ်ထားပါတယ်ဒီဖနက်ကထွက်တာတစ်နှစ်ဝန်းကျင်လောက်ရှိပြီဖြစ်တဲ့အတွက်လောလောဆယ်မှာတော့ resale ဈေးကတော်လေးများနေတဲ့အနေအထားမှာရှိပါတယ်နောက်ပိုင်းကိုလည်းဒီကောင်ကဈေးထက်အတက်ပဲရှိတော့တယ်လို့ပြောလို့ရပါတယ်နောက်ပြီးတော့ sneaker collector တွေတော်များများကလည်းဒီဖနက်ကိုသူတို့ရဲ့ collection ထဲမှာထည့်ထားတာဖြစ်တဲ့အတွက် unboxing လုပ်ပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်